မင်္ဂလာပါသားတို့နေကောင်းကြလားမလားကောင်းပါတယ်ဟုတ်ပါပြီဥပမိတ်ဆက်ပါမယ်ဥပဥမမောင်ဆွေပါနော်ဥမမောင်ဆွေပါဟိုသဘောနေပြီးတော့အမျိုးသားလှတ်တော်ကိုယ်စားလှယ်တယောက်ပေါ့အခုတော့တော်လိုင်းကာလမှာတော့ဒီ MOD မှာကကွယ်ဝန်ကြီးဌာနရဲ့ဒုအတွင်းအနေနဲ့ဒီပြည်သူ့ကျင်ွယ်ကိစ္စတွေကိုလည်းကင်တယ်ဆောင်ရွက်နေပါတယ်နော်ဟုတ်အားသာတို့ခါကြတော့သားတို့ဘက်မှာပြည်သူ့ကျင်ွယ်ဝင်လာတဲ့အဖွဲ့တွေကိုလည်းဥစွေကနှစ်သိမ့်အားပေးတာတွေဂျိုဆိုတဲ့စကားနှုတ်ခွန်းဆက်စကားတွေပြောတာပါနော်ဆိုတော့သားတို့လည်းမိတ်ဆက်ပေးပါဦးဥစွေကိုဟုတ်ကျွန်တော်နာမည်တော့အမိုင်ဘူးဒီလိုကျွန်တော်နာမည်ကျွန်တော်နာမည်ကချင်တော့ကျွန်တော်နာမည်တော့ဒရဲလိုကျွန်တော်နာမည်အော်ဟုတ်ဟုတ်ဆောလေအခုသားတို့ကလည်းလို့သားကလည်းဘယ်တိုင်ရင်းကလည်းဘယ်ကနေပြီးတော့လာကြတာလဲသုံးလေးတိတ်ကပါခါခါသုံးလေးတိတ်ပါအမိုင်အော်သုံးလေးတိတ်ကဟိုတနေ့ကလည်းဟိုသားခမာယာတရားနှင်းကလာတဲ့လူတွေများတယ်ဆိုတော့သားတို့ကအခု၄ရောက်လုံးတပြိုင်တည်းဆိုတော့ဟိုအဲ့လိုရောသူတိုင်ရင်းထဲမှာရောအခြေအနေဘယ်လိုရှိလဲအခုထွက်လာရတာရောအဆင်ပြေလားထွက်လာတဲ့ကိစ္စတွေမှာဒီစဉ်းစားတော့ပြေဦးရအောင်ပြောရမယ်ကျွန်တော်ကဘလူမန်မျိုးနဲ့ဒီပေါ့အခုကကျွန်တော်ကဒီနှဆိုင်တော့လေခွေးရတော့အဲ့လိုမျိုးထွက်လာပြန်တယ်ဒီစဉ်းစားတော့ပြေဘလူတိတိုင်းတော့ဘူးစဉ်းမသိอ๋ออะไรดีดีอะคูตะลอจ่าတော့လေဒီဘက်ဥဆွေတို့စီมาလဲအဲ့ဒီဘက်တွေရောအနောက်ဟိုကယားဘက်တွေမှာရောနောက်ချင်းဘက်တွေမှာရောထွက်လာခြင်းလဲဆိုပြီးတော့ဆက်သွဲတဲ့လူတွေအများကြီးဖြစ်နေတာလေဆိုတဲ့ခါကျတော့သားတို့အဲ့ဒီဘက်မှာရောတိုင်ရင်းနေအခြေအနေကဘယ်လိုရှိလဲဟုတ်ကဲ့ပါဘုရားရှင်ရဲ့ပြည်တော်ရှိရယ်ဒါပေမဲ့တို့ကလည်းဟိုတို့လူတို့ကြလည်းနေအောင်ရှိတော့ဒီမိသားစုကတတ်ထိုင်ပါဘူးဟိုတတ်ထိုင်ရလည်းဟိုဘဘဝတတ်ထိုင်ရဆက်လို့မရဘူးဖြစ်နေဘဘဝလမ်းမပေါ့ဒီလွဲပေါ့မိသားစုတွေကလည်းတိုင်းရင်ပါလို့တို့ခက်ခဲလေးရှိကြတယ်ဒါလာရှင်နေလို့ပဲอ๋อဟုတ်တယ်ဆိုတော့လေတော်တော်များများပဲအခုကြပိုင်းနေမှာဆိုပိုတယ်လာကျင်ကြတယ်တတ်တတ်ထဲနေပြီးတော့ဟိုထွက်ခွင့်မကြုံတော့ကျန်တဲ့အပိုင်းတွေရှိတယ်တချို့အပိုင်းတွေကြတော့လေမိသားစုကိုငဲပြီးတော့မိသားစုကတတ်ထဲမှာကျန်ခဲ့တယ်ဆိုတော့အပိုင်းတွေလည်းရှိတယ်ဆိုတော့ဟိုဘယ်လိုပဲဖြစ်ဖြစ်အခုထွက်ခြင်းစိတ်တွေဟိုတတ်ထဲကနေထွက်ခြင်းစိတ်တနည်းအားဖြင့်ပြောမယ်ဆိုပြည်သူ့ရင်ကုန်ကိုလာခြင်းစိတ်ပေါ့နော်လာခြင်းစိတ်ရှိတဲ့လူတော်တော်များများရှိတယ်နောက်ဆုံးကုံပြောမယ်ဆိုဥစဉ်နဲ့ဆက်သက်လာတဲ့လူဆိုတော်တော်ကုန်များလာတယ်အဲ့လိုများလာတဲ့အတွက်လည်းဝမ်းသာတယ်ဒါပေမဲ့လည်းတကယ်တမ်းကျတော့ဆန်အဲ့စိတ်ရှိုံနဲ့လည်းမကဘူးပြည်သူ့ရင်ကုန်ထဲကိုတကယ်လည်းရောက်အောင်လာဖို့လိုတယ်ဆိုတော့တကယ်ရောက်အောင်လာတဲ့ခါကျမှလောလောဆယ်ကတော့အခက်အခဲရှိကောင်းရှိမယ်လေသားတို့ရေဟုတ်တယ်မလားဒါပေမဲ့ဒီဘက်ကိုရောက်လာပြီဆိုတာနဲ့လွတ်လပ်မှုကသာဘာမှမတူတော့ဘူးမင်းတို့တတ်ထမ်းမှနေတော့ဆိုဆိုရင်ဟုတ်တယ်နော်ဟိုဟုတ်ရှေ့ကိုလည်းကြောက်ရတယ်ဟုတ်တယ်မလားဟုတ်ပါတယ်အနောက်ကိုလည်းကြောက်ရတယ်ပြီးတော့ဟိုအထက်အရာရှိတွေအစင်းစင်းတွေနှိမ့်ဆက်တာအနိုင်ကျင့်တာတွေလည်းခံရတယ်ဟုတ်တယ်မလားဆိုတဲ့ခါကျတော့ဒီဘက်ကိုရောက်တဲ့အခါမှာပထမဆုံးအင်းစိတ်တော့ရှိလိမ့်မယ်ဒါပေမဲ့ပြည်သူရင်ကုန်ထဲရောက်ပြီးဒီပြည်သူတွေကလည်းအခုမင်းတို့ကိုလိုက်လိုက်လဲလဲကိုကျိုးလို့လက်ခံနေတယ်ဆိုတော့အဲ့အထဲကလူတွေလည်းသိစေခြင်းနဲ့မင်းတို့ကိုယ်တိုင်လည်းအခုဆိုရင်ဟိုတတ်ထဲကနဲ့မတူတဲ့လွတ်လပ်မှုကိုခံစားရမှာပဲလေဟုတ်တယ်မလားဆိုတော့အဲ့တတ်ထဲကလူတွေကိုလည်းဥစေပြောတင်တာကလာခြင်းနဲ့လာခြင်းစိတ်ရှိတယ်ဆိုအဲ့လာခြင်းစိတ်ကိုအကောင့်ထဲပေါ်ဖို့လိုတယ်နောက်တစ်ခုကလေပြည်သူရင်ကိုလာပါလာပါလာပါလို့ဥစေတို့ကခေါ်တယ်လေအဲ့ပြည်သူရင်ကိုလာပါလာပါလို့ခေါ်တာကလေဥစေတို့အတွက်မဟုတ်ဘူးတလားသားတို့ဆိုတော့တတ်ထဲမှာကိုယ်ရဲဘော်ရဲဘက်တွေအရာဒီအကျက်စစ်တွေအခက်ခဲတွေဖြစ်နေတာကိုသိတယ်တတ်ထမနေရတာလည်းအဆင်မပြေဘူးတတ်ထမနေရဆိုရင်လည်းအဆင်းသင့်သောဟိုဥသာရီကအနိုင်ကျင့်ကြတယ်နော်နှိမ့်ဆက်ကလူပြုကြတယ်အေးဘင်းဘာအခုတလုံးဘာကြားလာရလဲဆိုတဲ့ခါကျတော့ခြေတန်းကိုထွက်တယ်ခြေတန်းကိုထွက်လို့ခြေတန်းမှာကျသွားတယ်ဆိုရင်တော့အနောက်ကမိသားစုကိုပံ့ပိုးပေးဖို့နေနေတာသာကျတာကိုထွက်ပြေးတယ်ဆိုပြီးတော့လှုပ်ကြတယ်လှုပ်ပြီးတော့အဲ့ကျဆုံးတဲ့အတွက်ကိုထောက်ပံ့နေနေပါရတော့မပေးဘူးဆိုပြီးတော့တိုင်လာတာရှိတယ်သားတို့ကအဲ့လိုကိစ္စတွေရောကျွန်တော်ကကြားဘူးလားသားတို့တိုင်ရင်နေမှာရောကျွန်တော်တို့တိုင်မှာအခုကိစ္စတွေတော့တိုင်နေကြောက်ပြောဘူးဘူးတော့သုံးမရင်တော့တော့မိသားစုတွေဆက်သွယ်နေတာဘူးကအဲ့ဒါကိုသူကအလူငွေဆိုပြီးတော့သူကလုပ်တယ်ဒါပေမဲ့သူတို့စားတာတော့ကျွန်တော်တို့သိတယ်ဟုတ်ကျွန်တော်စကားမှာစီလာတယောက်ရှိသူကဆက်တတ်နေစီဟုတ်ကဲ့ဟိုအဲ့စီကတော့ဗန်ထဲမှာတိတ်နေစီတော့သူကသူယုတ်တိရဲ့အရေးလို့မိုင်းမိုင်းကြီးပြီးယုတ်တိရဲ့အရေးဆုံးသွားတော့
အဲ့ပစံကမိသားစုနဲ့လည်းဆက်သွယ်မရဘူးဆက်သွယ်မရတော့ဟမ်အဲ့ပစံလူပဲယူသွားလိုက်တယ်ကျွန်တော်တို့မေးတော့လူငွေထပ်လိုက်တယ်ပြောတယ်အဲ့လိုอအ๋ေอးချเอออะไรเลยโหบักกะตะเพ้อะโหนัวโหตะลอนว่าโซอุเซโลสิပြောလာတာရှိတယ်။ဘာပြောလာလဲဆိုတော့ဟိုယောက်ျားကလည်းဒီកောင်တွေကိုកាកွယ်ရင်းနဲ့အရှိတမ်းမှာအသက်ပေးရတယ်။အဲ့ဒါကိုအသက်ပေးသွားတာကိုတိုင်ရင်တက်ဖွဲ့မှာလည်းတိတ်ခါချပြီးတော့ထွက်ပြေးသွားပါတယ်ဆိုတဲ့ပုံစံမျိုးနဲ့လည်းလုပ်တယ်။ပြီးရင်တိုင်ရင်ကလိုင်းကလည်းမောင်းထုတ်တယ်ဆိုတဲ့ပုံစံမျိုးကြီးတွေလုပ်တယ်တဲ့။အဲ့လိုဆိုတဲ့ခါကျတော့မင်းတို့စဉ်းစားကြည့်လေဟုတ်တယ်မလား။ကဲအသက်ပေးပြီးတော့ကာကွယ်ရတယ်သူတို့ကြတော့ဘသူမျက်နှာမှမကြည့်ဘူးလေဆိုတော့စောနောပြောစကားကိုပြန်ကောက်မယ်ဆိုရင်ပြည်သူရင်ကလာတယ်ဆိုတာကလေဟိုအခုအချိန်မှာဟိုသွားဖြစ်တယ်ဘယ်ဘက်ကိုရွေးမလဲဆိုတဲ့ကိစ္စပေါ့နော်အခုသားတို့လိုအမှန်တရားဘက်ကိုရွေးတဲ့လူတွေကတော့အနာဂတ်အတွက်ကောင်းတယ်လေဟုတ်တယ်မလားကိုမိသားစုတို့ကကိုယ့်ရဲ့တမိုင်းကြောင်းကကိုယ့်ရဲ့မိသားစုကိစ္စတမိုင်းကြောင်းကနောင်လာမဲ့မျိုးမတော့အိမ်အောင်တာမွေးလို့တဲ့ဆိုကလေးတွေတမိုင်းကြောင်းကငါတို့အဖေငါတို့အမေကဘယ်လိုလုပ်ခဲ့တယ်ဆိုတဲ့တမိုင်းကြောင်းကောင်းတယ်လေသောသောပြည်သူရင်ကိုလာတာအဲ့တော့ကို့အတွက်လို့ပြောနေတာဥစွေအားဒီပြည်သူတွေအတွက်ဆိုတာတဲ့ကိုမိမိတူးချင်းတယောက်ချင်းစီအတွက်ကောင်းတယ်မလာပဲနေကြည့်ပါလားသားတို့အခုဆိုတန်ရင်ထဲမှာဆိုအချင်းတွေဘယ်လိုရှိလဲသားတို့တန်ရင်ထဲမှာတိုင်းကတော့ဘုသူကြောင့်တော့ဘယ်လိုပါပါလင်းလို့ပြောပါမယ်တိုင်းလင်းလင်းရှိတော့အဲ့အလဲင်းမှာနေရင်ကတော့ပြောရမယ်တော့340နဲ့စပိုးကတော့ဘုကခြေထဲမှာကြားတယ်ပြီးတော့တဝက်လောက်ရှိတယ်တင်းဟိုစပိုးနဲ့340အဲ့ဟာတဝက်တည်းတော့ကြားတာခြေထဲအလိုမျိုးရှိတယ်ဒီနေ့ကတော့ပေါ့ရိုးလအဲ့င်ဒးါပြောတာလေဟုတ်မေးလေးရှိနေလို့လားစင်ပြေရပါမေးနဲ့အချိန်မီရောက်လာဟောဖြစ်သေးတယ်နောက်မို့ရင်ဟမ်ကြားတာကြောင့်အခုလိုနှုတ်ဆက်တာလည်းသားတို့ရဲ့ဟိုဥစ္စာဥစ္စာရဲ့အဓိကတာဝန်ရှိတဲ့လူတယောက်အနေနဲ့သားတို့ကိုနောက်တစ်ပိုင်းကအာမခံပေးတာဘာသာတတ်သေးတယ်မှာပြောတယ်သားရဲ့အာပြည်သူရင်ကိုသားမင်းတို့ဘာလုပ်ပလိုက်မယ်လို့ညာလုပ်ပလိုက်မယ်လို့တတ်ပလိုက်မယ်လို့ဘာလို့ညာလို့သားတို့စီမှာအဲ့လိုပြောတာရှိလားဒီစီဟလာဘယ်လိုပြောကြလဲပြောပြပါဦးဥစ္စာကျွန်တော်တို့စကားထွက်လာလို့ရှိရင်တစ်ဖက်ဖက်ဒီတော့လို့ဒီလိုသူကဘယ်လိုနေနေတော့ဒီတော့ရှင်းမအောင်တက်လိုက်ပြီအဲ့လိုရှင်းရတော့ပေါ့ဒရမဟုတ်စလားတာအော်အမလို့လို့ตาပဲဖြစ်နေဟိုးအနောက်ဆုံးအနီလေးနဲ့အောင်နည်းနည်းစကားပြောပါဦးตาလေးဟုတ်ပါပါเออตาတို့စီမှာဆောတော့ဥစ္စေပြောတယ်လေဘလို့ချင်းချောက်တာရှိလဲပြည်သူရင်ကိုလာမဲ့တော့ဘာလို့မညာလို့မဲ့အဲ့လိုတွေပြောတာရင်ရှိလားဘလို့တွေရှိကြလဲအဲ့တော့တာတဘီဝိုင်းကတော့ကတဟုတ်ော့ဒီနေ့တွေ့တက်နေမှာပေါ့အဲ့တော့တန်လာတာကြီးဟာဆိုတော့ဥစ္စေတို့မှာကပြည်သူရင်ခွင်အနေနဲ့လှုပ်ရှားကြောင်းမရှိဘူးနောက် NUG အစိုးရအနေနဲ့ကပြည်သူ့ရင်ကိုဝင်လာတဲ့ရဲဘော်ရဲဘက်တွေကိုမိသားစုလိုပဲသဘောထားတယ်အဲ့လိုလှုပ်ရှားကြောင်းမရှိဘူးနော်ဒါဆိုတော့ဒီကိစ္စကိုလည်းတကဘာလုံးကိုသားတို့နဲ့ဥစွေတို့တွေ့တယ်ဆိုတော့အခုပဲစဉ်းစားကြည့်လေသားတို့နဲ့ဥစွေတို့နဲ့တွေ့တယ်ဒီစကားပြောတယ်ဆိုတော့တကဘာလုံးကိုနှွင့်ဟုတ်တယ်နော်ဆိုတော့ဥစွေတို့ကသူတို့ပြောတဲ့အတိုင်းရုံမာတယ်ဆိုတော့တကဘာလုံးကိုနှွင့်နေတာအကြောင်းမရှိဘူးလေဟဟုတ်တယ်မလားသားတို့ဟုတ်တယ်မလားဒါသားတို့နဲ့ဥစွေတို့နဲ့တနည်းအားဖြင့်ပြောမယ်ဆိုမိတ်ဆက်စကားပြောတယ်အဲ့လိုမိတ်ဆက်စကားပြောသလိုပဲဒါအာမခံချက်ပေးကြတာပဲလေဟုတ်တယ်ဟုတ်တယ်မလားနော်အခက်အခဲရှိတယ်ဆိုရင်လည်းဟိုဥစွေကိုလည်းတိုက်ရိုက်ပြောလို့ရပါတယ်နောက်ပိုင်းဥစွေလည်းဥစွေကိုဆက်သွယ်လို့ရတဲ့ဖုန်းနံပါတ်တွေပေးပါမယ်နော်ဆိုပြီးတော့တခါသားတို့လည်းနိုင်တဲ့တာဝန်ကိုနိုင်တဲ့ဘက်ကတော်လိုင်းရေးဘက်တာဝန်တွေကိုထမ်းစေခြင်းပါတယ်ထမ်းမယ်လို့ကြားလို့လည်းနော်ဥစွေကျေးဇူးတင်ပါတယ်နော်ပီတိလည်းဖြစ်မိပါတယ်ဆိုတဲ့ခါကျတော်လိုင်းရေးရဲ့သင်္ကေတလေးသားတို့ထုံးစံအတိုင်းအေးတော်ဘုံအောင်ရမည်ဒီတော့အေးတော်ဘုံအေးတော်ဘုံဆရာနာရှင်ကြားဆုံးရမည်ဆရာနာရှင်ကြားဆုံးရမည်